ပစ္စမမနိုင်တို့တင်စားခေါ်နေတဲ့ရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အတန်ကိုအစိုးရဘလောက်ထိနားထောင်တင်တယ်လဲဆိုတာနဲ့ပတ်သက်ပြီးတော့တမတီဘာ သူတို့အတိအကျပြောမယ်ဆိုရင်တော့မိသားစုနဲ့နိုင်ငံတော်ဂျာမာရှိတဲ့စပိတ်ပေါ့နော်အဲ့ခန့်ကဏ္ဍကိုရက်ဖက်လူပစ်စုလို့သူတို့တင်ကြုံခေါ်ရတာပေါ့လေမပြောမြင်ရတာကတော့အထူးသဖြင့်နာဂစ်မုန်တိုင်းဆင်းတဲ့ကြောင်ရှိသွားပြီပေါ့အဲ့တုန်းကအရင်ဆုံးဝင်ပြီးတော့နော်သွားပြီးတော့ကုခဲ့တဲ့အဖွဲ့တွေဆိုပြီးတော့အမှုတင်ကြတာပေါ့လေရက်ဖက်လူအဖွဲ့အစည်းဆိုတာကတိုင်းပြည်ဖွံ့ဖြိ
ပြည်သူလူထုနဲ့အရန်နှိစက်တဲ့သူတွေပြည်သူလူထုရဲ့ပြောဆိုမှုတွေအစိုးရဘက်မှာပဲဖြစ်စေအလို့ရှင်ဘက်မှာပဲဖြစ်စေတိုက်ရိုက်ပြောဆိုခွင့်ပြောဆိုလို့မရနိုင်တဲ့သူတွေရဲ့ကုစားပြုပြောဆိုနေတဲ့အဖွဲ့အစည်းဆိုပြီးတော့တချို့ကတော့ရှုံငင်ကြတယ်ပေါ့ဒီကတော့ပြည်သူနဲ့အရန်နှိစက်နေတဲ့အဖွဲ့အစည်းတွေရဲ့အတန်ကိုဒီမိုကရေစီနေရတက်လာခဲ့တဲ့အစိုးရကဟုတ်တယ်ဒီအဖွဲ့အစည်
democracy to ram to ram is solution ခုနပြောတဲ့အပိုင်းက လုံးဝကိုလွှဲမချောင်တာ လုံးဝမကိစ္စပါနော် ကျပြပြမယ် အထူးသဖြင့်ပေါ့ ခုနပြည်သူနဲ့ democracy စနစ်တစ်ခုမှာပြည်သူနဲ့နိုင်ငံကသွားပြီးတော့ပြည်သူရဲ့အတောင်းနောက်ထောင်ဖို့ဆိုတာ တကယ်တော့ရွေးချယ်ခံထားတဲ့တော်တော်ကိုယ်စားလှယ်ရဲ့တာဝန်နော်ဟိုရင့်ချက်ပြီးသား democracy တစ်ခုဆိုရင်တော့ဒါတွေကလုံနေကြပေါ့ဗျာမဆမ်းပါဘူးမြန်မာပြည်မှာကအခု ရွေးကောက်ပွဲရောတွတ်တော်ရောတက်တန်းနှစ်ခုရှိပြီဒါအမှန်တရားအားနည်းနေတယ်ဟုတ်ကဲ့အားနည်းတော့ပြောမယ်ဆိုလို့ရှိရင်ရက်ဖက်လူဖွဲ့စည်းတွေကိုမသုံးလို့ကိုမရအောင်သုံးကုန်သုံးရမယ်မိတ်ဖွဲ့ရမယ်နော်ဘာလို့ကကြတော့ဒီလိုလုပ်မှာပဲကိုမသွားလည်နေနေရလူတုစီကအတန်ကိုကြားရမှာကျွန်တော်ပြောပြမယ်နော်တိကြပြပြမယ်ဒီတွတ်တော်ကိုယ်စားတွေကတချို့ကလည်းအလုပ်များလုံးလို့မသွားတာရှိတယ်တချို့ကလည်းမသွားချင်လို
တယ်နော်ဆိုတော့အင်မတန်လူထုတွေเนี่ยဒါခံစားရတဲ့အချက်တွေဖြစ်နေတယ်လीဟိုလက်ပြန်ဆက်ကွန်ပလီဆိုဖွဲ့တယ်လူတော်ကောင်စီပါမယ်ပေါ့ဗျာမပါခြင်းကြဘူးနော်အမိခံလေးပဲလောက်ကြတယ်ပေါ့အဲ့တော့ဒီလိုနေရာမျိုးမှာကို့တက်တက်မြက်ကို့ထမင်းကိုစားပြီးတော့ဝင်ပြီးတော့ဆောင်းရက်ပေးတဲ့အရပ်ပြလူဖွဲ့စည်းတွေကိုအသိမှပြုတင်တယ်နော်ဟိုတော့ပြီးတော့မဖက်ချခင်တောင်မှာသူတွေနဲ့ဆက်ဆံပြီးတော့ဘာလို့ဝင်ကောင်းမလဲဆိုတာကိုဒါကြာစီတင်တယ်ရပ်ပြလူဖွဲ့စည်းကိုကြိုးရမယ်ရှားပြကင်းတဲ့လက်ဆင်လို့အယူဆပါဘူးနော်ဒါပေမဲ့ခုနလိုမဟုတ်တာလုပ်တဲ့လူတွေဆိုရှင်ပေါ်တယ်ကျွန်တော်တို့ဒီရပ်ပြလူမှုအဖွဲ့စည်းတွေကဘသူအပေါ်မှာကုစားပြုတယ်လဲဆိုတဲ့မေးခွန်းတွေလည်းမေးကြတာတွေရှိတယ်ဟုတ်ကဲ့ဒီအစိုးရအဖွဲ့စည်းပဲဖြစ်ဖြစ်ဘသူနဲ့ပဲအဖွဲ့စည်းတွေနဲ့ထိတိုက်တွေးဆုံပြီးတော့လာပြီဆိုရင်ဘသူကိုကိုစားပြုတ်တလဲဆိုတဲ့မေးခွန်းတွေမေးအဲ့ဆိုရင်ရပ်ပလူမှုအဖွဲ့စည်းတွေကသူတို့ကဘလိုမျိုးကိုစားပြုတ်တင်တလဲပေါ့နော်ဥပမာကျွန်တော်နိုင်ငံရေးပေါ်မှာပဲဝင်ရောက်ပါဝင်တင်တလားဒါမှမဟုတ်သူတို့ကဘလိုပုံစံမျိုးနဲ့ရပ်ပလူမှုအဖွဲ့စည်းတွေကလူမှုအဖွဲ့စည်းတိုးတက်ဖို့အတွက်ဘယ်လိုအနေအားအခန်းကဏ္ဍအနေတော့ရှိနေတင်ပါသလဲဆရာအဲ့ဒါကကျွန်တော်တို့ဒီဒီမိုကရေစီခုပြောင်းရေးကာလမှာချို့တွေကအမြင်လွဲကြတာပေါ့လေအရင်ကတပါစီစနစ်တုန်းကကျတော့လေပြောမယ်ဆန်တော့တပါတီကနေပြီးတော့ရွေးချယ်ထားတဲ့ပြီးသူတို့တော်ကိုယ်စားရှိတာပဲအာသူတို့ပြောမှာပေါ့ငါတို့ကဒီလူလူကမဲပေးထားလို့ငါတို့ကကိုစားပြုတယ်ဆိုတော့ရွေးစရာပါတီတစ်ခုလည်းရှိတယ်လေအဲဒီကကျတော့ဟုတ်လားအခုကပါတီစုံဖြစ်လာပြီဆိုတော့လူတွေကဘယ်လိုမြင်ကြလဲဆိုတော့ကျတော့ရွေးကောက်ပွဲမှာသွားပြီးတော့ရှင်ပြိုင်မှလူတွေကကိုယ့်ကိုမဲပေးမှကိုယ့်ကကိုစားပြုတယ်လို့ထင်တာမဟုတ်ဘူးအဲ့ဒါတပိုင်းပေါ့ဗျာနောက်တစ်ခုကဒီစေနာဝန်ထမ်းဆိုတာဟိုးတမိုင်းစင်လာတွေကဘာပြန်မှရှိခဲ့တာနော်ဒါကြောက်မတတာမနေတာလို့လုပ်ပေးမဲ့လူမရှိလို့ဝင်ပြလုပ်ကြတဲ့အတွက်အဲ့ဒါစာနာမှုနဲ့ကိုကကိုစားပြုလိုက်တာပဲနော်စေတနာကိုစားပြုလိုက်တာပဲဟိုဟာကတော့ရွေးကောက်ပွဲမှာတော့မဲစန္ဒနဲ့ကိုစားပြုတာလေဒါမှတ်ပါလေဒါတော့မငင်းပါဘူးဒါပေမဲ့အခုဟာကမတတာလို့လူတွေဒုက္ခရောက်နေလို့ကိုကစေတနာနဲ့နော်ပြောပြတော့ဝင်ပြကုညီရဆိုတာလေဒါကိုစားပြုတစ်ခုပဲနော်ဒီဥစ္စာကိုခင်ဗျားတို့ကမဲမရလို့ကိုစားမပြုဆိုရင်တော့အဲ့ဒီလူကတော့တိတ်တဲ့ brain မရှိဘူးလို့ပြောရမှာပါโอเคครับเนาะอะลูกข้องสามอยู่ว่าเลย brain machine ลูกก็ไปเอามาเว้ยโอเคเนาะแล้วตะคู่ก็คู่ส่วนยังเราดู
ရုပ်ဘောဟာဖွံ့ဖြိုးတိုးတက်မှုအတွက်ထောက်ပြဝေဖန်နေတဲ့ကျွန်တော်တို့ရေးကြည့်တဲ့မန်တိုင်းကြီး၃ရက်အစိုးရရဲ့မန်တိုင်း၃ရက်ကျွန်တော်တို့မီဒီယာရဲ့မန်တိုင်းစတုတ္ထမန်တိုင်းအပြင်ကိုဒီမန်တိုင်း၄ရက်နဲ့မလုံလောက်တဲ့အတွက်ကြောင့်မလို့ဆရာတို့ရက်ဖက်လူအဖွဲ့အစည်းတွေကိုပြစ်စမမန်တိုင်းဆိုပြီးတော့တင်စားခေါ်ရတဲ့အတုံးနှုံးတွေတုံးလာကြတယ်ပေါ့နော်ဆရာဆရာတို့ရဲ့
ဒီကြောင့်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 ဒီကြောင့
ဟုတ်ကဲ့ပါနောက်ထပ်တစ်ချက်ကကျွန်တော်တို့ဒီရဖက်လူမှုအဖွဲ့အစည်းတွေရဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးတော့ကိုဒီအစိုးရကနေပြီးတော့တုံတရာထိန်းချုပ်လာတဲ့အနေအထားမျိုးဒါမှမဟုတ်ဆိုရင်ရဖက်လူမှုအဖွဲ့အစည်းတွေရဲ့ဟိုအားရင်ချိနေတော့အောင်တုတ်တမှုပေါ့နော်အားရင်ချိနေတော့လှုပ်ဆောင်လိုက်လှုပ်ဆောင်နေတဲ့အခြေအနေမျိုးတွေကြုံတွေ့နေရတာရှိတာစနေပြီးတော့ကျွန်တော်ယူဆရတယ်လीเ
မှုဖွင့်လာကြတယ်ဟုတ်ကဲ့တရားရုံးမှာရင်ဆိုင်နေရတယ်ပေါ့လေဒါတနည်းပေါ့ဘယ်လိုဖြစ်လာမလဲတော့မသိဘူးပေါ့လေနောက်တစ်ခုကပါလဲဆိုရဲကကျွန်တော်မှတ်ပုံတွေနဲ့ကိစ္စမှာလည်းသိအားရစရာအကြောင်းမရှိဘူးဖွဲ့စည်းတော်များများကအဲဒါဆိုနေပြီးတော့ကိုယ့်ဘက်ကိုယ်ပဲလောက်တော့မယ်ဆိုတော့မျိုးလေဒီပုံရုံရှိကြတယ်ပေါ့နော်နောက်တစ်ခုကအထောက်ပံ့ရေးပေါ့အာသူကခုနပြောလို့ဒေါ်လာစားဆိုတဲ့စကားကတော်လေးကိုပလူပြန်နေတယ်လေအနေငံကြရဒီကောင်းနေငွေရနေကြပဲငါဒီကောင်းနေစစ်မှာဆိုတော့အဲ့ဒီတန်လည်းနည်းနည်းကြားနေရတယ်ပေါ့လေဆိုတော့တကယ်လို့လုတ်ခဲ့မယ်ဆိုလို့ရှိရင်လေပြောပြောတာကပြည်ပြင်းပြင်းတန်နေပြင်းနဲ့လုတ်ညမဆိုရင်ဒါကကိုရှုကိုပြန်ပတ်နိုင်တဲ့ဒီအစားကြီးကအင်မတန်အန်တေကြီးတယ်ရွေးကောက်ပွဲလည်းလာတော့မယ်နော်ရပ်ဖက်လူဖွဲ့စည်းတွေပြောသလိုဒီမိုကရေစီအတွင်းကူးပြောင်းရေးမှာရပ်ဖက်အဖွဲ့အစည်းတွေရဲ့အားကလိုတယ်ဟုတ်တယ်ရပ်ဖက်လူဖွဲ့စည်းတွေအားကောင်းဖို့လိုတယ်ဘာကြောင့်သူတို့တွေကဒီမိုကရေစီအတွင်းကူးပြောင်းရေးမှာအရပ်လူအဖွဲ့အစည်းတွေအားကောင်းမှုလိုတယ်လို့ဆရာတို့အဖွဲ့အစည်းတွေကပြောဆိုတုံ့တက်တာလေဆရာဒီဥစ္စာကအထူးသဖြင့်ကျွန်တော်တို့မြန်မာပြည်လိုပေါ့လေနံပါတ်1ကဖွံ့ဖြိုးဆက်နိုင်ငံဖြစ်တယ်ဖွံ့ဖြိုးဆက်တဲ့မကောက်ဘူးဖွံ့ဖြိုးမနောက်ကျနေတဲ့နိုင်ငံလည်းဖြစ်တယ်ကျွန်တော်ဒီမိုကရေစီအတွင်းကူးပြောင်းရေးကိုနောက်ထပ်တရော့လုပ်နေရတဲ့နိုင်ငံဖြစ်တယ်ကျွန်တော်တို့ကမြန်ပြောရမယ်နော်လူတိုင်းရပြည်တော်ကဒီမိုကရေစီရှိခဲ့တယ်ထားလိုက်ပါတော့လေနော်အခုပြန်ပြတာကိုပြုစုပြောထောင်နေရတာအဲ့လိုဖြစ်မှာဆိုလို့ရှိရင်ပါတီတွေကအကုန်လုံးကိုမလုံနိုင်ဘူးဒါမှမဟုတ်အကုန်လုံးမလုံနိုင်ဘူးရပ်ဖက်လူဖွဲ့စည်းကိုအားကိုးရမယ်မိဖွဲ့ရမယ်လက်တွဲရမယ်ဒါကောင်မဟုတ်ဘဲနဲ့သူတို့ကိုရန်သူတို့မြင်နေဆိုရင်တော့ကိုကအမှားကြီးမှားနေပြီလေဟုတ်မလားအခုကျွန်တော်ရှားပြေဟိုလိုပြန်လာခဲ့တယ်ဆိုတော့အဲ့ဒီလူတွေကအရင်ကပါတီရဲ့လူတွေပါပဲပြောနေကြပြီလူတွေကလည်းပါတီဆိုရင်စိတ်ဝင်စားတော့ဘူးဒီလိုမျိုးအစိုးရကဒီလိုမျိုးအမြင်ကဘာကြောင့်ရပ်ဖက်လူဖွဲ့စည်းတူပေါ်အမြင်နေရတာလဲသူတို့ကဘလို့ဖြစ်လာလဲဆိုတဲ့ကကျတော့လက်ရှိအစိုးရကငါတို့တပါတီပဲအကုန်လုံးကိုထိ ंछ ုပ်ထားရမယ်ငါတို့တပါတီကပဲဥဆောင်ရမယ်ငါတို့တပါတီကပဲအလံခံရမယ်ဆိုရက်အစွဲကြီးကစွဲနေတယ်တော်ဆိုးကြီးပြောတယ်လို့နောက်ဆုံး slogan မှာစူပေါင်းအင်အားဆိုတဲ့အသုံးနှုန်းကဟောစူပေါင်းအင်အားဆိုတာကသူကအဓိကဘာကိုပြောတာလဲနော်88တုန်းကစူပေါင်းအင်အားပြောခဲ့တာပဲလေအခုကျမှစူပေါင်းအင်အားဆိုတာဘာလဲမင်းတို့အားလုံးလာခဲ့ငါတို့နောက်ကလိုက်ဆိုရင်တော့ဘယ်သူမှလိုက်မှာမဟုတ်တော့ဘူးဒီဥစ္စာကလေအဲ့ဒါတော့သတိထားရမယ်အဲ့တော့ဟိုပြောမယ်ဆိုတော့ဗျာဟိုသဘောထားလေးကြည့်ရမယ်နော်ဟိုနိုင်ကကုံဆိုတာရှိရမယ်လေဟဟာဒီအခြားအဖွဲ့အစည်းတွေမုဒ္ဒရာနဲ့ထားနိုင်ရမယ်အပြော်ကိုယ့်ရဲ့ငယ်တဲ့လူတွေဆိုလို့ရှိရင်လည်းကိုယ့်ဒီဆာစေနာထားနိုင်ရမယ်ဒီလိုမဟုတ်ဖိနဲ့ငါသာငါနင်တို့အားလုံးငါတို့ကလိုက်ခဲ့ဆိုလို့ရှိရင်တော့ဘလုံးမှဒီပေါ်လာတဲ့ဒီမိုကရေစီကပြည်ပြမှာကိုမဟုတ်တော့ဘူးနော်တပါတီဒီမိုကရေစီဆိုတဲ့စကားကိုကျွန်တော်သုံးဦးတယ်ကျွန်တော်အီးကကြီးပိုင်းကြောက်ကိုကျွန်တော်အဲ့စကားကိုပြောလိုက်တယ်သူကမကြိုက်ဘူးနှစ်တည်းတော့ကြာသွားပါပြီသူလည်းအခုကျမှဟာဟုတ်ပါလားဖြစ်နေပြီလေနော်ဆိုတော့ဒါတွေကမဖြစ်တဲ့ကိစ္စတွေကိုကျွန်တော်ပြောမယ်ဆိုရင်လူဖွဲ့ရပ်ဖက်လူဖွဲ့စည်းတွေကဘယ်ပါတီကမှရှင်းပြနေတာမဟုတ်ဘူးเนาะဒီပါတီဒီဆိုရ2015ခုရွေးကောက်ပွဲတော့နိုင်လာအောင်လဲအများကြီးလုပ်ခဲ့တာလေဟုတ်တယ်မလားအစည်းအဝေးတာမှာသူပန်းလိုက်သေးတယ်ဘယ်သူမှတချို့ကတော့ရှိပါတယ်ရပ်ဖက်လူဖွဲ့စည်းကနေထွက်ပြီးတော့ပါတီတွေဝင်ပြီးတော့ရွေးကောက်ပွဲဝင်ခဲ့ကြတာပေါ့လေချို့နိုင်ရတာလည်းရှိပါတယ်အဲ့ဒါနည်းတယ်ဟုတ်เนาะဒီအားဖြင့်တော့အတွင်းကြီး
ပြောင်းပြီးတော့ငါတို့ပါဠိထံပြီးတော့ရှင်းပြမယ်ဆိုရင်ဟာတော့ဒါလွဲချော်နေပါတယ်ဟုတ်ကဲ့နောက်ထပ်တစ်ခုပေါ့နော်အစပထမမှာမိခဲ့တဲ့မိကုန်းနဲ့ပြန်ပြီးတော့ချိတ်ဆက်ကြည့်မယ်ဆိုရင်ပေါ့နော်ဆရာရဖက်လူမှုဖွဲ့စည်းတွေကပြည်သူလူထုနဲ့အရန်နေစတဲ့အဖွဲ့စည်းတွေပြည်သူတွေရဲ့အတန်တွေကိုအစိုးရပေါ်အစိုးရကြားနိုင်အောင်ပြောဆိုပေးနိုင်တဲ့သူတွေပေါ့နော်သူတို့တွေဒီလိုမျိုး
ဒီအခန်းကဏ္ဍမှာမပါနေဘူးလားယုစာကိုကျွန်တော်ဥပမာတစ်ခုပြပြမယ်ကျွန်တော်ဒီဟိုလေယာမီဥပဒေเนาะလေယာမီပေါ်ဥပဒေရောလေယာမီဘဝဒါကိုရေးဆွဲနေတဲ့ခါကျတော့နေနောက်ကိုဆင်းပြီးတော့တုံးလေးသမိုင်းနဲ့တွေ့ရတယ်တွေ့တဲ့ခါကျတော့အဲ့ဒီမှာကိုယ့်ဘက်ကဒီ CS တွေက ပြောတဲ့အကြောင်းတွေရောပေါ့ဗျာเนาะခေါင်းစဉ်တွေရောပေါ့နောက်ပြီးတော့ဒီအဲကျဲလက်တွေလူရန်စားပေါ့လေเนาะလေသမားတွေပြောတဲ့အတန်တွေရောအဲ့ဒါကိုပေါင်းစည်းပြီးတော့ တခုခုထွက်လာအောင်ကျွန်တော်စူးစမ်းခဲ့ရတာเนาะဆိုတော့အဲ့ဒီမှာလွယ်လွယ်ချော်ချော်ဖြစ်မယ်ဒါမှမဟုတ်လည်းမသမာမောင်းတွေရှိမယ်ဆိုလို့ရှိရင်အဲ့ဒီအစ်မကလေးကဒါပေါ်လိမ့်မယ်ဘာလို့ဒီစားကအဲ့လိုပြောမယ်ဆိုရင်တော့ participatory ပေါ့ဗျာเนาะအားလုံးပူးပေါင်းဆောင်ပါဝင်တဲ့အဖြစ်တစ်ခုရှာတာခုနပြောတဲ့စူပေါင်းအင်အားဆိုတာဒီဟာဖြစ်တဲ့နေเนาะမင်းတို့စူပေါင်းလေးကြပြီးတော့ငါ့နောက်လိုက်ခဲ့ဆိုတာစူပေါင်းအင်အားမဟုတ်ဘူးစူပေါင်းအင်အားအစ်စ်ဆိုတာကအားလုံးနာပြီးတော့ဝိုင်းပြီးတော့ပြောပြောပြီးတော့မှာကဲဒီ stand တခုเนาะဒီရလာတခုငါတို့အနေနဲ့အဆောတင်ပြမယ်ဆိုလို့ရှင်ဒါကပြည့်ပြည့်နေတာပဲလေဒါဆိုတော့ဒါကမြန်မာပြည်မှာဒီမကဘူးတခြားနိုင်ငံတွေမှာလည်းဒီစားလုပ်နေတာเนาะဘာပြင်းကစောစောစီးဒီဥစ္စာကိုစနိုင်ဖို့တော့မှကိုယ်တော့တက်တာသေးတယ်အားလုံးကိုလည်းပြောမယ်ဆိုရင်တော့ဒီလိုကိုယ်စားတယောက်တည်းရအောင်လုပ်နိုင်ဖို့လေဒီလိုကိုယ်စားတယ်နေပြောမယ်ဆိုလို့ရှင်နေပြည်တော်မှာထိုင်နေမဲ့စားလူစီကိုထွက်ပြီးတ
ပြောစုနိုင်တဲ့ရက်ဖက်လူမှုအဖွဲ့အစည်းတွေရဲ့အားနဲ့ကျအတာချက်တွေကိုအစိုးရအနေနဲ့ဘယ်လိုပူးပေါင်းဆောင်ရွက်သွားမယ်ဆိုရင်ဆောင်ရွက်သွားခြင်းပေါ့နော်ကျွန်တော်တို့ဒီမိုကရေစီလမ်းအတွက်ဘလောက်ထိအကျိုးတရားမှုရှိနိုင်ပါတယ်ဆရာ။ဟုတ်ကဲ့။အားပြောမယ်ဆိုရင်ဟိုအချင်းကရှိပါသေးတယ်နော်ဆိုတော့ကျွန်တော်အကောင်းဆုံးနေရာတော့ဒိုင်လော့ပေါ့လीနော်ဆိုတော့အားလုံးပါစီယာမလို့ပေါ့လ
ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးဖြည့်ကြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာပြန်ပြီးတော့ကောင်းပါတယ်